ကျမတို့ကိုယ်တိုင်လည်းပဲမေတ္တာကြီးမားတဲ့အမျိုးသမီးတွေမိခင်မျိုးနွယ်စုအားလုံးကအမေတွေပါပဲဒီမေတ္တာကြီးမားတဲ့မိခင်မျိုးနွယ်စုတွေကိုဟမ်အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေအားလုံးကအားကိုးကြတာပါဒါကတော့ထုံးစံပါပဲကျမတို့လည်းဒီလိုပါပဲဘယ်လိုမျိုးဘယ်ပါတော့ဘယ်လိုမျိုးမဆိုဘယ်ပါတော့ဘယ်လိုမဆိုအမျိုးသမီးတွေကိုယ်သားသမီးကိုမချစ်ဘူးဆိုတဲ့ဆိုတာ။ကျမတို့အားလုံးကအမေဖြစ်ကြ။အမေရဲ့မေတ္တာကိုစောစောကတော့ပြောသွားတယ်လို့ပါပဲ။မိမတွေမသိခင်မှာအမေမသိခင်မှာအမေမေတ္တာကိုသိဖို့ကြိုးပါလေ။ကျမတို့မိဘဖြစ်လာတဲ့အခါကျတော့ကျမတို့သားသမီးတွေကိုပြန်ကြည့်တော့ကျမတို့စိတ်တိုင်းမကြခဲ့ဘူးဆိုတဲ့ကျမသမီးကလေးတွေကသူတို့အရွယ်တုန်းကကျမအရွယ်ဖြစ်နေတယ်ကျမအမေကိုကျမကိုတော့ပဲပို့ပြီးတော့ဆိုခဲ့ဒါကြောင့်ပါသမီးလေးတွေချစ်တတ်တဲ့မိမဒီမှန်မိဘကိုလည်းကျင်းစစ်တတ်တဲ့သူဖြစ်ရပါလိမ့်မယ်အခုတချို့ကသားသမီးလည်းရှိပါတယ်မိဘလည်းရှိပါတယ်အဲ့တော့ဒီကနေကိုအမေဒီအမေမေတ္တာတွေကိုအားလုံးနားလည်တယ်ဒီနေ့ပြန်ရပါစေ။ပြည့်တယ်မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါရှင့်။ဆက်မဒီနေ့ဘယ်ဝင်ရောက်တဲ့အနေများနေပေါ့နော်။အော်ဒီဟာလေးကိုတက်ရောက်ချင်းပြတက်တာ။ပြီးတော့ဆက်မဒီမှာလည်းလည်းလေးပေါ်ပေါ်ပေးစေဆိုတော့ဘယ်လိုလေးကြီးလဲထားလဲ။ဘာလေးပြောဖို့ဆင်ခါလဲ။ဒီ Mother Choice ကလုတ်တဲ့အမေများနေကိုကျွန်မအရင်တော့လည်းတက်ပူပါတယ်။အရင် Capital မှာလုတ်တော့ပါပေါ့နော်။ဆိုတော့အဲ့ဒီတော့လည်းကျွန်မတက်ပူပါတယ်။အခုတစ်ချိန်မှလည်းပဲအခုဒီပတ်ပတ်ရဲ့မှာလုတ်မယ်ဆိုပြီးလာဖိတ်တဲ့အခါကျတော့ကျွန်မလာပြီးတော့တက်ဖြစ်ပါလေဆံမကဆံမဟုတ်စေခလေးတွေတော့အမေပေါ့ခလေးတွေမဟုတ်ဘူးစိစာရေဂီလနာဘောဘိုက်တာကအမေလေးအဖေလေးကအမေလို့သဘောထားကြတော့ဘုကဘလို့ခံစားလဲကျွန်မတို့ကိုယ်တိုင်လည်းပဲမေတ္တာကြီးမားတဲ့အမျိုးသမီးတွေမိခင်မျိုးနွယ်စုအားလုံးကအမေတွေပါပဲဒီမေတ္တာကြီးမားတဲ့မိခင်မျိုးနွယ်စုတွေကိုဟမ်အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေအားလုံးကအားကိုးကြတာပါဒါကတော့ထုံးစံပါပဲကျမတို့လည်းဒီလိုပါပဲဆိုတော့ဟိုအမျိုးသမီးတွေရဲ့နှလုံးသားနဲ့မေတ္တာအကျဉ်းသားရတဲ့လူပေါ့နော်ဒီလိုအဲ့ဒီလိုမျိုးခံစားရတဲ့လူခံစားမှုကိုဟိုပြင်းပြတဲ့လူလိုလိုအပ်ချက်မေတ္တာပြင်းပြတဲ့လူတွေကအဲ့ဒီမေတ္တာရရင်အဲ့ဒီသူကိုသူတို့မွေးတဲ့အမေလို့ပဲသူတို့သတ်မှတ်ကြတာလေအဲ့တော့ဒုက္ခရဲ့မျိုးကကလေးတွေအတွက်ကလည်းအမေပဲဂလနာဘဝရတာကဖိုးဖားတယ်လေအမေပဲတော့အဲပြောကြပါတယ်အဲ့ဒီလိုပဲဟုတ်အဲ့တော့ကိုပိုတာဝန်ကြီးတယ်လို့ပြောတာကကိုကအဲ့လိုစိတ်ဖြစ်သွားရတယ်အဲ့အဲ့လိုခံစားရတယ်လို့ပြောမလားဖြစ်သွားတယ်ဆိုတော့ကသူတို့နဲ့တွေ့ရင်ကိုကအဲ့ဒီစိတ်ထားပြရမှာထားပြရမှာပေါ့နောက်ပြီးတော့အမေဆိုရင်အမေပြသအောင်နေပေးပါနေပေးရပါတယ်အဲ့ဒီအမေတွေကဘာလဲဆိုလို့ရှိရင်မေတ္တာကြီးမားရတယ်တခုတန်ရုံကိုခွင့်လို့ရတယ်ငင်းညံ့တဲ့စိတ်ကိုထားရတယ်နော်အမေဆိုတာမျိုးကပြိပခတွေကိုဖြစ်ရှင်းရတယ်တယောက်နဲ့တယောက်ရံဖြစ်တယ်ဆိုလို့ရှိရင်လည်းရံဖြစ်လို့မရအောင်ငင်းညွတ်မှဖြစ်မယ်နော်ပြီးတော့တက်ခတ်တယောက်မှအမေတွေဟာအသက်ရှိရတယ်ပြက်သားရတယ်ကောင်းကောင်းမွန်မွန်ပြောလို့မရတဲ့အခါမျိုးမှာတချို့ကိစ္စတွေမှာပြက်သားသားလေးမှတ်လောက်သားလောက်ကိုပြောလိုက်ရတာမျိုးလည်းရှိတယ်တက်ခတ်တယောက်မှမလုတ်ချင်မဲနဲ့ဟန်ဆောင်ပြီးတော့နော်တိတ်ဆိုးလာတဲ့အခါမှာမလုတ်ချင်တော့လေပဲကောင်းတဲ့သူတွေအတွက်အနှောင့်အယှက်မဖြစ်အောင်နော်ဆောင်ရွက်ရတဲ့ကိစ္စမျိုးတွေရှိတယ်။သို့တော့ဘာကိစ္စတွေလုတ်လုတ်ရင်းနှီးမှအမြဲတမ်းမေတ္တာတရားရှိပါတယ်ဆိုတော့အဲ့ဒါအမေပါပဲ။ဒီနေ့မှဘာလေးဟောပြောပြမှာဘယ်လိုကောင်းစေဘယ်လိုတိုက်တယ်လေးပေးတာပြပြပြ။ညီမမပြောတာလဲကြားပြီဆိုတဲ့အခါကျတော့ကျေးဇူးတင်စကားလောက်ပါပဲ။ဒီလိုပါဆက်